ရှင်ရေဦးမိသားစုဝင်ပေါင်းလို့ရေရေဦးဖမ်းမိချန်နယ်လေးကနေပြန်လဲကြိုဆိုလိုက်ပါတယ်ရှင်ဒီကနေ့မှာတော့စုကမြမပြည်ရဲ့အထက်ပိုင်းမှာရှိတဲ့ရှမ်းလူမျိုးတွေရဲ့မြစ်ချင်းကြော်နီလေးကိုမျှဝေပေးထားပါတယ်အခုမြင်နေရတဲ့မြစ်ချင်းလေးကိုရေနဲ့သုံးရေလောက်ပြုတ်ပါမယ်ရှင်ပြုတ်ပြီးသွားပြီဆိုရင်တော့ခုလိုမျိုးလေးရလာပါမယ်ပြန်ကျွန်တော်တို့ကျက်သွန်ဒီတလုံးကိုပပလီထားမယ်မြေငပီအနေငယ်ကစော်သည်အနေငယ်လိုပါမယ်ပြီးရင်ငါးကိုကြော်ပြီးတော့ဒါထွင်ထားတာပါပြီးရင်ဟင်းပြင်းရွက်ပေါ့နော်ဟင်းပြင်းရွက်ကိုစေးထားမယ်ပြီးရင်တော့ကျွန်တော်တို့ထုံစံအတိုင်းစီတက်မယ်စီထဲမယ်စီပူလာရင်ကျက်သွန်ဒီထဲမယ်ပြီးရင်စနွေးမုတ်လေးတွေအနေငယ်ထဲမယ်မြင်ငပီလေးထည့်မယ်ပေါ့နော်မြင်ငပီလေးကိုဟွာကြေးသွားအောင်ခြေမယ်ပြီးရင်စုရတော့ခရမ်းကစော်သည်ထည့်မယ်ပြီးလို့ရှိရင်တော့ငရုတ်သီးစိမ့်ထည့်ပါမယ်နော်ဒီတော့ငါးကြော်ပြီးတော့အယိုးထွင်ထားတာလေးကိုထည့်ပါမယ်เนาะဒီနေရာမှာနှွေဦးမိသားစုဝင်တို့တတိထားမိကြလားမသိဘူးစုကဒီလိုမျိုးအကြော်လေးတွေကြော်မယ်ဆိုရင်သူကအမြဲတမ်းငါ့ကိုကြော်ပြီးတော့မှထွင်ပြီးမှသုံးပါတယ်ဒါလေးကတော့ငံပြန်ရေးလေးအနေငယ်ထည့်တာပါဒီစာအနေငယ်ထည့်ပါမယ်ချိုမောင်အနေငယ်ထဲမယ်နန်းနန်းဆက်ဆက်မွေးမယ်အခုဆိုရင်တော့ပြုတ်ထားတဲ့မြစ်ချင်းလေးပေါ့နော်ပြုတ်ထားတဲ့မြစ်ချင်းလေးကိုထည့်လိုက်ပါပြီတိတိချာချာလေးတမအောင်မွေးမယ်ဒီမြစ်ချင်းကြော်လေးကတော့ကျမအတွက်လဲအစ်စ်အစမ်းလေးပါကျမတစ်ခါမှမစားဘူးပါဘူးဟင်းပြင်းရွက်ထည့်မယ်ဒီရေတည်တည်ချာချာလေးနှံစက်အောင်မှွေပေးမယ်ပေါ့နော်ဒီဟင်းလေးရဲ့အရသာလေးကိုစဉ်းစားကြည့်လိုက်တော့လေသူကဘယ်လိုမျိုးလဲဆိုတော့မြင့်ချင်းဆိုတော့ချင်းမှာပေါ့နော်အဲပြီးလို့ရှင်ရင်သူငရုတ်သီးရေလည်းအများကြီးထည့်ထားတယ်ဆိုတော့သူဟင်းဟာခရမ်းကစော်သီးလေးလည်းပါတယ်ဆိုတော့ကြတော့သူဟင်းလေးကဘယ်လိုဖြစ်မလဲဆိုတော့ချင်းချင်းဆက်ဆက်အရသာလေးဖြစ်မှာပေါ့နော်အဲကျမကတော့ချင်းချင်းဆက်ဆက်ဆိုရင်အကုန်ကြိုက်တယ်ဒီဟင်းလေးရတယ်စားကောင်းမဲ့ပုံလေးပါအဲဒီလိုဟင်းအစ်စ်ကလေးကိုမျှဝေပေးတယ်စုကိုလည်းနှွေဦးမိသားစုဝင်စုကိုလည်းကျမကကျေးဇူးအများကြီးတင်ပါတယ်လို့ဒီနေရာကနေပြောကြပါစေရှင်ဒီဗီဒီယိုလေးကိုအဆုံးထိကြည့်ပေးတဲ့နှွေဦးမိသားစုဝင်တဦးတယောက်ချင်းစီကိုလည်းအထူးပဲကျေးဇူးတင်ရှိပါတယ်ရှင်ကျမတို့တွေနောက်ထပ်အစီအစဉ်တစ်လေးတွေမှာပြန်လည်ဆုံတွေ့ကြမယ်နော်အားလုံးကျမ်းမာရေးအထူးဂရုစိုက်ကြနော်